အခုဆက်လက်ပြီးထုတ်လွှင့်ပေးမှာကတော့ရုပ်သံမှတ်တမ်းဖြစ်ပါတယ်ရှင်ဒီတစ်ပတ်မှာတော့ဦးမိုးအေးစူးစီးတင်ဆက်ထားတဲ့ရှစ်လေးလုံးဒီမိုကရေစီရေးတော်ပုံ18နှစ်ပြည့်အထိမ်းအမှတ်အပိုင်း1ကိုရှုစားကြရမှာဖြစ်ပါတယ်ရှင်နာဖာစီဆိုရတက်တန်းတစ်လျှောက်မှာမြို့တော်ရန်ကုန်ရဲ့နေရာတော်တော်များများကိုစနစ်တကျပြုပြင်မွမ်းမံပြင်ဆင်ခဲ့တာသတိပြုမိကြပါလိမ့်မယ်1988မတ်လကကျောင်းသားတွေတွေးမြေကြားခဲ့ရတဲ့တရားနီနဲ့အင်အားကံပေါင်းကိုဖုံးမော်ပါဝင်ကျောင်းသားတချို့ပြစ်ဒဏ်ခံခဲ့ရတဲ့တစ်ချိန်ကရန်ကုန်စက်မှုတက်ကူလွန်ခဲ့တဲ့18နှစ်ရှစ်လေးလုံးလူထုအရေးတော်ပုံကာလကငြိမ်းချမ်းစွာဆန္ဒပြသူတွေရဲရဲဆက်ဆက်ပြစ်ဒဏ်ခံခဲ့ရတဲ့မြို့လေကနေရာတော်တော်များများကိုစနစ်တကျနဲ့ကိုမုံမှန်ပြင်ဆင်ခဲ့တာပါအပြစ်မဲ့ပြည်သူတွေတွေးမြေကြားခဲ့တဲ့ဖြစ်ရပ်တွေကိုသမိုင်းစာမျက်နှာပေါ်ကဖျောက်ဖျက်ဖို့ကြိုးစားခဲ့သလိုရှစ်လေးလုံးဒီမိုကရေစီရေးတော်ပုံကြီးကိုလည်းမင်းမဲ့စရိုက်အရေးခင်စတဲ့အတုံးနှုံးတွေနဲ့မှီးမိန်အောင်စနစ်တကျလှုပ်ဆောင်လာခဲ့တာတွေ့ရပါလိမ့်မယ်ရှစ်လေးလုံးဟာအရေးခင်းတော့မဟုတ်ဘူးရှစ်လေးလုံးဟာတနိုင်ငံလုံးပါဝင်တဲ့အရေးတော်ပုံဆိုတာကိုလည်းဒီနေရာကကျွန်တော်ပြောချင်ပါတယ်။အားကြောင့်လဲဆိုတော့ရှစ်လေးလုံးကိုအရေးခင်းဆိုပြီးအပုတ်ချရေးနေတဲ့စကားလုံးတွေကျွန်တော်တို့လက်ခံနိုင်မှာမရှိဘူး။အားကြောင့်လဲဆိုတော့ကျွန်တော်တို့လုပ်ခဲ့တဲ့အတွက်ကျွန်တော်တို့အတိဆုံးပဲ။ဒါဟာပြည်သူလူထုအကုန်လုံးပါဝင်ခဲ့တဲ့သရုပ်တကံ။ဒါဟာအရေးတော်ပုံ။ဒါကိုကျွန်တော်ဒီနေရာကပြောချင်ပါတယ်။စဉ်းစားကြည့်မယ်ဆိုရင်ဒီကနေ့ဖြစ်ပျက်နေတဲ့နိုင်ငံရေးလူမှုရေးစတဲ့ကဏ္ဍပေါင်းစုံဖြစ်တည်လာမှုတွေလက်ရှိနိုင်ငံတော်အာဏာကိုအပိုင်စားရယူထားသူတွေစစ်အာဏာပိုင်တွေနဲ့အပြိုင်ထင်တိုင်းကျဲခွင့်ရလာတဲ့ကြံ့ဖွံ့အဖွဲ့အစည်းကိုယ်တိုင်ကလွန်ခဲ့တဲ့18နှစ်အပြစ်မဲ့ပြည်သူတွေတွေးမြေကြားခဲ့ရတဲ့ရှစ်လေးလုံးဒီမိုကရေစီရေးတော်ပုံကြီးကိုအကြောင်းပြုပြီးဖြစ်တည်လာကြတာပါဒါပေမဲ့သမိုင်းမှန်ကိုအမြဲဖျောက်ဖျက်လိုတဲ့ဆန္ဒရှိသူတွေပြီးအရေးတော်ပုံကြီးရဲ့သမိုင်းမှန်ကိုဖျောက်ဖျက်ဖို့ကြိုးစားနေတာကတော့တိတ်တော့အံ့အားသင့်စရာမရှိပါဘူး။ဒါပေမဲ့အနာဂတ်မျိုးဆက်သစ်ကျောင်းသားလူငယ်လေးတွေကိုယ်တိုင်ရှစ်လေးလုံးအရေးတော်ပုံဆိုတာဘာလဲရှစ်လေးလုံးအရေးတော်ပုံဘလို့ဖြစ်ပျက်ခဲ့တာလဲစတာတွေကိုမသိတော့တဲ့အချက်ပါ1988ခုနှစ်မတ်လမှာစက်မှုတက္ကသိုလ်ကကိုဖုံးမော်တည်ဆုံးသွားခဲ့တဲ့ကိစ္စဒါဆိုလို့ရှိရင်တရားမျှတမှုဆိုတာဟာဒီနိုင်ငံမှာမရှိတော့ဘူးဆိုတဲ့ပုံစံမျိုးကိုကျွန်တော်တွေ့ရတာတနိုင်ငံလုံးကိုကျွန်တော်တို့အဲ့ဒီကာလကကျောင်းသားတွေဟာအရန်ကိုတွေးစီကြတယ်ဗျပြီးတော့ကျောင်းတစ်ခုနဲ့တစ်ခုဖြစ်နေတဲ့ဟာတွေကိုလည်းအားလုံးဟာတိတိပပသိကြတယ်88မတ်လမှာကျောင်းသားလှုပ်ရှားမှုပေါ်လာခဲ့တယ်ကျောင်းသား100ကျော်အဖမ်းခံလိုက်ရတယ်အချို့တွေပြေးခဲ့ကြတယ်မြင်ဝင်မှာခံစားခဲ့ရရဲ့အင်ရဝေးမှာ88ရဲ့မတ်လမှာအင်ရရာဆိုရင်ပြောင်းခဲ့ပြီစိတ်ညာရဲ့မြေလိုက်တွေတရားပြောင်းလဲကာလမျိုးမှာကျွန်တော်တို့ရဲ့နားတွေမျက်စိတွေအပိတ်ခံထားရတယ်ကျွန်တော်တို့ရဲ့ပါးစပ်တွေအပိတ်ခံထားရတယ်ဆိုတော့ကျွန်တော်တို့ကတက်ကတူတာတက်နေကြရတယ်နားမျက်စိပါးစပ်တွေအပိတ်ခံနေရတဲ့ဘဝဆိုတော့ကျွန်တော်တို့အလင်းကိုရှာကြတယ်ဒါဟာလူငယ်တွေចောင်းသားတွေရဲ့သဘာဝပါအမှန်တရိုးစင်းပါလိမ့်မယ်အဲ့ဒါနဲ့ဂျွန်လာအရေးခင်းဆိုတာဆက်ပြီးတော့ဖြစ်လာတယ်အဲ့ဒီဂျွန်လာအရေးခင်းမှာလည်းចောင်းသားတွေဟာဖမ်းဆီးចောင်းသားပြန်လို့ရေးဆိုကြွေးကြော်တယ်နဲ့
ကျွန်တော်အရေးခင်းဆက်ဖြစ်တယ်ကျွန်မလည်းထပ်ပြီးအဖမ်းခံခဲ့ရတယ်ရှိတယ်ဒီလိုနဲ့ဩဂတ်စ်လဇူလိုင်လမှာပဲအဖမ်းထိန်းသိမ်းခံထားတဲ့ကျောင်းသားတွေပြန်လွတ်လာတယ်ပြီးတော့အဲ့ဒီအခြေအနေမှာပဲတကယ်ကိုတိုင်းပြည်ရဲ့အခြေအနေဟာတကယ်ယိုရွေးနေပြီဆိုတာအဲ့ဒီအချိန်တုန်းကအုပ်ချုပ်ရေးထဲမှာပါတဲ့မဆလာခေါင်းဆောင်တွေကိုယ်တိုင်ကိုသိခဲ့ကြပါပြီအဲ့ဒီချိန်ကမဆလာခေါင်းဆောင်တွေကိုယ်တိုင်အခြေအနေမှန်ကိုသိခဲ့ပြီဆိုတာမှန်ကောင်းမှန်နိုင်ပါတယ်အဲ့ဒီတွေ့လဲ1988ဇူလိုင်လထဲမှာအရေးပေါ်ပါတီညီလာခံတစ်ခုကျင်းပခဲ့တာမှတ်မိကြမှာပါနိုင်ငံတော်အတွက်ကောင်းမဲ့ပြုပြင်ပြောင်းလဲမှုတွေလုပ်တော်မလားဆိုပြီးပြည်သူအများကစောင့်မျှော်ခဲ့ရတဲ့အရေးပေါ်ပါတီညီလာခံတစ်ခုလည်းဖြစ်ပါတယ်ဒါပေမဲ့အဲ့ဒီချိန်ကမဆလာပါတီဝင်တွေစစ်ဗိုလ်ချုပ်ကြီးတွေကိုယ်တိုင်ဖိမ့်ဖိမ့်တုံအောင်ကြောက်ရွံ့ခဲ့ရတဲ့ပါတီဥက္ကဋ္ဌကြီးဆိုသူကတော့တိုင်းပြည်တစ်ပြည်လုံးလူထုကိုကျွန်တော်သိနေတယ်။မာကိုလူစုလူဝေးနဲ့ဖူဖူလုံးလို့ရှိရင်တော့စစ်တပ်ဆိုတာပြည့်ရင်မှန်အောင်ကြည့်တယ်။ဘောဘောထောင်ပြီးထောက်တာမပါဘူး။အဲ့တော့နောင်ကိုဖူဖူလုံးမဲ့ဆိုရင်တော့တပ်ကိုသုံးလို့ရှိရင်တော့အဲ့ဒါသူရဲ့လူတွေမတက်တာဘူးတာမှတ်ပြီးတော့လို့သူမွေးခဲ့တဲ့လူယုံတွေရဲ့လက်ချက်နဲ့ပဲမထင်မရှားအကျဉ်းသားဘဝနဲ့တည်ဆုံးခဲ့ရပြီဖြစ်တဲ့အာနာရှင်ဟောင်းကြီးဦးနေဝင်းပါအလွန်ပေါင်းစုံကခန်းစားချက်မျိုးစုံအထူးသဖြင့်တော့မတရားကြေညာခံခဲ့ရတဲ့ချွေးနှဲစာငွေဆက်ကူတွေပြန်ရမလားဆိုတဲ့မျှော်လင့်ချက်နဲ့အဲ့ဒီအရေးပေါ်ပါတီညီလာခံကိုစောင့်မျှော်နားဆင်ခဲ့ကြတဲ့တာမန်ပြည်သူတွေရဲ့စိတ်ရှည်တီးခံမှုအတိုင်းအတာတွေကုန်ဆုံးသွားခဲ့တဲ့အချက်ပါတိုင်းပြည်မှာ inflation ဖြစ်တဲ့ဟာကိုတော်တော်ကိုအမျှော်မြင်နေပါစွာနဲ့ဖြတ်သိမ်းခဲ့တဲ့85ချက်တန်ကိစ္စမျိုးတွေဒီလိုနဲ့လူထုကြားထဲမှာတကယ်နဲ့ခံစားနေရတဲ့စီးပွားရေးအခြေအနေကလည်းတော်တော်ကိုဆိုးဝါးနေတယ်ဗျာခြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်88ကာလဟာလူထုကနေပြီးတော့ဥဆောင်ပြီးတော့ပြောင်းလဲတဲ့အပြောင်းလဲဖြစ်တယ်ဒါဟာစနစ်ပုံတစ်ခုကိုရဲ့အမှားအယွင်းတစ်ခုရဲ့ပေါက်ကွဲမှုပဲဖြစ်တယ်လောင်စာတွေကအပြည့်နဲ့ဖြစ်နေတယ်လူထုကြားထဲမှာမကျေနပ်မှုတွေမွန်းကြံမှုတွေအဲ့ဓာတွေကိုဖော်ထုတ်နိုင်တဲ့အခွင့်အလမ်းနီလန်လည်းမရှိတဲ့အချိန်မှာအဲ့ဓာတွေအားလုံးဟာစုပြုံပြီးတော့ပေါက်ကွဲသွားတာဖြစ်တယ်ဘွဲ့တွေအာနာရှင်ချေစေဖို့မဟုတ်ချေဘူးဝါတခုမို့တို့တွေရဲ့နေလာနဲ့ဆွေတွေအာနာရှင်ရည်သွေးဖို့မဟုတ်နိုင်ဘူး